မောင်ကြီးနယ်ကြိုက်ထုံမြို့နယ်စစ်တောင်းရွာကမ်းပါမှာဒီနှစ်မင်းကအင်တလုံးပြူကြပြီးလူတွေလည်းမျိုးပွားသွားခဲ့ပါတယ်မင်းက9နှစ်ရီကလူ9ယောက်ရှိနေတဲ့အိမ်မျိုးပွားသွားပြီး70နှစ်လောက်အရွယ်မောင်နှမ9ယောက်ကိုတော့나 यु ဝတ်လောက်အကြာမှာအသက်ရှင်ရပြောင်းလဲနေခဲ့ပါတယ်စစ်တောင်းလူမှုကဲစဲအသိ나ရကကိုပြေစုံကဒီမင်းကယောက်ျားကအလုပ်သွားနေတော့အိမ်မှာအင်ဂျန်ရတဲ့သူတွေ password ဖြစ်ကြအောင်ကလေးရော်တော့တွေ့ပြီးအမျိုးသမီးเนะ3นิ้วตาကလေးတียว2หล่าตาอยွယ်ကလေးတียวကူတော့ရှားနေတော့มั้ยလို့ပြောပါတယ်ကြောက်နေသူတွေကိုအခုညနေမှာလှိနှစီနဲ့လိုက်ရှားနေတယ်လို့လဲဆိုပါရခင်ဗျာ